အားလုံးပဲမင်္ဂလာပါရှင်။ Perfect Story Channel ကနေပရိသတ်များကြိုဆိုပါရစေ။ဒီနေ့တင်ဆက်ပေးခြင်းတဲ့ဇာတ်လမ်းကတော့စာရေးဆရာရွှေဦးတောင်ရေးသားထားတဲ့ Center Forward ဘောဓမာပြောင်းမှုဆိုတဲ့စုံတော်ဝိထုဇာတ်လမ်းလေးဖြစ်ပါရစေ။ဇာတ်လမ်းလေးမစသေးခင်ကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ရသေးရင် Subscribe လေးလုပ်ထားပေးဖို့နဲ့ဇာတ်လမ်းသစ်တွေတင်တိုင်းမှသိနိုင်မှုအတွက်ဗီနာနိုတီဘဲလေးကိုနှိပ်ထားပေးခဲ့ပါအောင်ရှင်။ဟုတ်ကဲ့ဒါဆိုရင်တော့ဇာတ်လမ်းလေးစတင်လိုက်ပါတော့မယ်ရှင်။စာဥရရာသည့်တမနက်စောစောမှာဥဆန်ရှာကနောက်ဘေးကြောင်ကိုဝင်နေခါတယ်လီဖုန်းလာတာနဲ့ကျွန်တော်ကကောက်ယူနားထောင်ရမှာဥဆန်ရှာရှိလားနောက်ဘေးဝင်နေရဲ့ကျုပ်ဥသိမ့်မောင်ပဲဘာပြောချင်တာလဲကျွန်တော်ဆောဟယ်ရီပါ University ဘောလုံးတင်ကကပ္ပတိန်လေမနေ့ပြန်ကကပ္ပတန်အသင်းနဲ့ဖိုင်နယ်ကစားရမယ်အဲ့ဒါမင်းကြီးကစင်တာဖော်ဝတ်လင်းစင်းပြောင်းသွားလို့တော်တော်ကြာလာခဲ့ပါမယ်ဘယ်မှမသွားသေးဘူးပြောထားတာပါခင်ဗျဥဆန်ရှာထွက်လာတဲ့အခါကျွန်တော်ကတယ်လီဖုန်းပြောစကားကိုကော်ဖီတောက်ရင်ပြောပြ၍ရှေးခင်းနဲ့ဤခင်းဘောလုံးသမားများချားနာပုံအချင်းရာတွေအကြောင်းကိုဆက်လက်ဆွေးနွေးကြပါတယ်။ဥဆန်ရှာမှာမြမများအနက်မှဒေါန်ကောင်းတလောက်ပြက်လက်တွက်လက်သူတယောက်ဖြစ်တာကြောင့်ဘော်ဒါရန်ဂျီမင်တန်မှာနာမည်ကြီးခဲ့တဲ့ဖောက်စ်ကဲ့သို့ဂိုးမအစဖူဘန်ဟက်ဘန်စင်တာဖော်ဝတ်အစုံနေရာတိုင်းမှာထူးချွန်စွာကစားနိုင်မဲ့ဘောလုံးသမားတယောက်ဖြစ်နိုင်လောက်ပါလျက်ဝါသနာမပါတဲ့အတွက်ပထမအတန်းဘောဓမာတယောက်ဆုံးရှုံးရကြောင်းများဆက်လက်ပြောပြမိပါれကျုပ်ကစိတ်ပါလက်ပါလီးကျင်တော့မအောင်မြင်တဲ့အလုပ်ခက်ရှားရှားပဲနေမှာသို့တော့ကျုပ်ကကိုကာရအလုပ်တဲ့ညံနဲ့ပတ်သက်တဲ့အလုပ်မျိုးပိုပြီးစိတ်ဝင်စားတယ်ဗျဒါနဲ့တော့အမြင့်ခုံ6ပေတိတိအလျားခုံ2ပေခွဲကျော်လွတ်ခဲ့ဘူးလေဘောလုံးကကောင်းတော့ကောင်းပါရဲ့တိုးပြီးမယ်တကယ်တူးကျုံအောင်ဆိုတာကတော့တစိမ့်တဲ့တအားယုံနဲ့ဆိုလာအောင်ဆွဲဆွဲလက်လက်လုံးပါれကျုပ်ကတော့ငငယ်ကလေးကကိုလှောက်ရှားခြင်းတဲ့စိတ်လို့ရှာခြင်းအလုပ်ကိုပို့ပြီးဝါသနာပါခဲ့တာအဲ့ဒါကြောင့်ဘောလုံးဆိုရင်ဘဲချေညာချေအတူတူကျင့်နေရုံလောက်နဲ့လေးကျင်ပြီးလွတ်ပြစ်လိုက်တာပဲနောင်များမကြမီအသက်20ကျော်အရွယ်ရှိကောလိပ်ကျောင်းသားများဝိလိရှိရဲ့ဗလန်စာကုတ်ဘောင်းမီကိုဝစ်ထားတဲ့လူငယ်တယောက်တက်လာရာကျွန်တော်ကဆောဟယ်ရီမှတ်တယ်အဲ့ဒီလူဆိုကဥဆန်ရှာနဲ့အမိတ်ဆက်ပေးပါတယ်ထို့သူကအရေးကြီးရဲ့အမှုရာနဲ့စကားပလင်ခံမှုပဲတတိမပြုမိပဲရင်းရဲ့အခက်ခဲကိုတခါတည်းပြောပြလျော်တယ်တိတ်ကွာကြတာပဲခင်ဗျကျွန်တော်ပြစ်တသက်လုံးဒီတခါလောက်အုံနောက်ရှုပ်တာမကြုံဘူးပါဘူးဗျဒုတိယပလိန်မင်းကြီးစီကြောင့်ကျွန်တော်ရောက်သေးရယ်သူကဒီလိုကိစ္စမျိုးမှာဥဆန်ရှာသာတာပြီးတင့်တော်လိမ့်မယ်လို့အကြံပေးလိုက်လို့ပြေးလာခဲ့တာဝါလက်တာလင်းစေးကိုဥရို့တိမှာပေါ့အဲသူတရားလုံးပျောက်နေရယ်ခင်ဗျဖွင့်ပြောအောင်မှာပဲကြောက်တော့မသိဘူးဗျအလိုလင်းစေးကိုမသိဘူးကဘာကတော့တည်ရဲ့ဘောလုံးသမားပဲခင်ဗျတရုတ်အိုလံပစ်ဘောလုံးအသင်းလာတော့ကသူပဲကစားရတယ်အင်္ဂလန်ကကော်ရင်သီးရဲ့ဘောလုံးတင်လာတော့ကလည်းသူပဲကစားရတယ်။ဒီခေတ်မှာမြန်မာတပီလုံးအကောင်းဆုံးစင်တာဖော်ဝတ်ရထားတဲ့လူပေါ့ခမ။ကျုပ်တို့ဘောလုံးဝါသနာအုံမဟုတ်ပေဘူးမောင်ရဲ့။ဒါပြည့်ကျွန်တော်လည်းမသိဘူးပေါ့။ဆောဟယ်ရီလေ။ကောလိပ်ဘောလုံးကပ္ပတိန်ပေါ့။တီးခံမမောင်ကျုပ်တို့မသိသေးဘူး။ဟာ၊ကွာကြတာပဲ။ကျွန်တော်ကဥရုစုံတော့ဆိုတာအကုန်လုံးသိတလားလို့။ကျုပ်တို့သိရဲ့အထဲမှာဘောလုံးသမားတော့မပါဘူး။ကဲလေရှိပါစီရော့ဒီလိုပါခမ။မနေ့ပြန်မှာကျွန်တော်တို့ကောလိပ်အသင်းနဲ့ကက်စတန်အသင်းဒိုင်းလူပွဲမှာဖိုင်နယ်ကစားကြရမယ်ခင်ဗျဒီအရေးထဲမှာအကောင်းဆုံးဖော်ဝတ်ဖြစ်တဲ့ဝါလက်တာလင်းစေးတယောက်လို့ပြောင်းနေရခင်ဗျနှစ်နှစ်ဆက်ပြီးကျွန်တော်တို့အနာရထားလို့တော့ဒီနှစ်နာရီဒိုင်းကြီးကိုကျွန်တော်တို့ပါရောခင်ဗျဒါကြောင့်ဒိုင်းပွဲတကဒိုင်းပွဲထဲမှာဒီတပွဲကကျွန်တော်တို့အဖို့အရေးကြီးဆုံးဒိုင်းပွဲပါပဲခင်ဗျဒီထဲမှာအနည်းဆုံးတကူလောက်စိတ်ချရတဲ့စင်တာဖော်ဝတ်ဘောလုံးသမားလင်းစေးပြောင်းနေရကျွန်တော်ဖြစ်စိတ်ရှုပ်လိုက်တာဘာမှမစားနိုင်ဘူးစိတ်သိမ့်ရှုပ်လာရင်သပင်ဖြူတတ်တယ်ကျွန်တော်သပင်နဲ့ဖြူကုန်ပြီနားတော်မပြောတတ်ဘူးစိတ်ရှုပ်ပြီမဲ့ဒီရွယ်နဲ့ရောသပင်မဖြူနိုင်ပါဘူးမောင်ရဲ့ဒါထက်သူပြောင်းပုံကိုပြောစမ်းပါဦးဒီလိုခမညကျွန်တော်ကကပ္ပတိန်ဖြစ်လို့မို့ဘောသမားဆိုတာအေးအေးဝါးမှကောင်းကောင်းကစားနိုင်တယ်ဆိုတာသိလို့ရောဘောသမားတွေကိုစောစောစီစီအိပ်ရာဝင်စေဖို့လူစိစေးရဲ့ခါမှလင်းစေးတယောက်မရှိရောခမညစုံစမ်းကြည့်ရောခက်စောစောလောက်ကလူကြီးတယောက်လာပြီးစာကလေးတစ်စောင်ပေးခဲ့တယ်ခမညလင်းစေးကစာအုပ်ဖတ်ပြီးကတုံကရင်နဲ့သူ့အခန်းထဲတက်ပြေးသွားတယ်တဲ့တော်တော်ကြာပြန်ဆင်းလာပြီးခုနကလူကြီးနဲ့အတူလိုက်သွားတာတညာလုံးပြန်မလာတော့ဘူးအခုချိန်ထိလည်းပေါ်မလာတော့ဘူးဒီတော့မောင်ကဘယ်လိုလုပ်တယ်လဲမစ္စတာကူဝါစီညာရင်းကြီးပြေးပြီးစုံစမ်းနေခင်ဗျမစ္စတာကူဝါဆိုတာဘာတူလဲစတီဘရာသာကုမ္ပဏီကကိုယ်စားလှယ်ဟောင်းကြီးဗျလင်းစေးရဲ့ဦးလေးတော်တယ်ဘာကြောင့်သူ့စီသွားမရလဲသွားမေးဆိုဒီလူခင်ဗျလင်းစေးမှာမိမမရှိဘူးသူ့ဦးလေးမစ္စတာကူဝါတယောက်တည်းရှိရဲ့ကြောင်ထားပေးထားတာလေသူကထားတာပဲအဖိုးကြီးကမုတ်ဆိုးဖို့ဤတာသမီနဲ့မရှိဘူးလင်းစေးကသူ့အမွေစာအမွေခံဒိုင်းမတ်လူကြီးကကစီနေခင်ဗျ
ပတ်စံအများကြီးရှိပေမဲ့မင်းစေးကိုတိတိကလေးတိုင်းမိရယ်မောင်သွားပြီးစုံစမ်းတော့ဘာပြောလိုက်လဲလင်းစေးသူ့စီမလာဘူးတဲ့ခမဘာကြောင့်သူ့စီသွားပြီးစုံစမ်းတာလဲငွေကြီးဆိုရင်သူ့ဦးလေးစီသွားပြီးပြောပြမှာပဲလို့အထင်နဲ့ကျွန်တော်လိုက်သွားပြီးစုံစမ်းတာပဲငွေကြီးဆိုရင်စာနဲ့လာတဲ့လူကြီးကကျွေးရှင်နေရဖြစ်မှာပေါ့ဒီလိုပဲကျွန်တော်တွေးမိရယ်လင်းစေးကဘိုးအစ်စ်လားကပြားလားဘိုးအစ်စ်ကလေးပါခမသူ့အမေနဲ့မစ္စတာကူပါနဲ့မောင်နှမအရင်နဲ့အခုတော့သူ့အမေရောအဖေရောတေးကုန်ကြပြီသူ့ဦးလေးကထောက်ပံ့ထားတယ်နေပါဦးမနေ့ညတော့ကလာလေဆိုရဲသူကရောဘိုးအစ်စ်လားကပြားလားဗမာလားကပြားကြီးလို့ပြောတယ်ခမကျွန်တော်ကိုယ်တိုင်တော့မမြင်လိုက်ရပါဘူးကဲကျုံလဲအားလက်ပါတယ်ဒီကိစ္စလေးထောက်လန်းကြရအောင်ဒါထက်ဘောလုံးမွဲအတွက်ဆိုတော့လင်းစေးကိုတွေ့မတွေ့တွေ့စီစဉ်ထားတော့အချိန်မီမတွေ့ရင်လေလူစားထည့်ပြီးကစားကြတာပေါ့ဒီလိုပဲလှုပ်ရမှာပေါ့ခမသို့သောလင်းစေးတယောက်မပါရင်တော့ကျွန်တော်တို့ရှုံးမှုများမှာပဲကာပြားချင်းယူလာတဲ့စာအုပ်ဖတ်ပြီးလင်းစေးကသူ့အခန်းထဲတက်သွားသေးရဲ့ဆိုသူ့ဘာလုပ်တာလဲသိရသွားကြည့်ကြစို့ကျွန်တော်တို့ကဆော့ဟယ်ရီနဲ့အတူလိုက်သွားပြီး University အစအုံအတွင်းလင်းစေးအိတ်တဲ့အခန်းကိုကြည့်ရှုကြပါတယ်အိတ်ခန်းကနှစ်ယောက်အိတ်တဲ့အခန်းနေဖြစ်ပေမဲ့လင်းစေးနဲ့အတူအိတ်တဲ့ចောင်းသားတွေကမကြမ်းပါလို့စေးရုံတက်နေကြဖြစ်တာကြောင့်လင်းစေးတယောက်တည်းအိတ်ရပါတယ်ဥဆန်ရှားကအခန်းနေဆောက်ရှောက်တဲ့အဆောက်အဦခေါ်ပြီးစစ်စေးမိမျက်ရယမန်နေညနေခင်းရလင်းစေးအမိနဲ့ကျင်းထဲတစ်ဆောင်ရောက်လာလို့မိမိကိုယ်တိုင်သူ့ရဲ့အခန်းကိုတွားရောက်ပြီးကြောင်းလင်းစေးကကျင်းထဲကိုဖတ်ပြီးပြန်ကျင်းထဲကိုရင်းနေစဉ်မိမိကစောင့်နေကြောင်းတို့ရရင်လင်းစေးရကျင်းထဲကိုရေးပြီးတဲ့အခါမိမိလက်ကိုမပေးအပ်ပဲနေပါစေငါကိုယ်တိုင်တွားရိုက်မယ်လို့ပြောပြီးအဝေလဲပြီးဆင်းသွားကြောင်းပြောပြလေရဲ့ကျင်းထဲပုံစံဆောက်ဥပမာလဲဒီမှာခမညအဲ့ဒီလိုဆိုပြီးကျင်းတဲ့ပုံစံတွေစုပေါင်းကကတ်ထားတဲ့စာအုပ်ကိုယူပြပါတယ်။ဥဆန်ရှာကအပေါ်ဆုံးစာရွက်ကိုမှန်မလူးနဲ့တေးချစွာကြည့်ရာတစုံတရာမျှမတွေ့ရတာနဲ့ဥကောင်ရမ်းပါတယ်။ကြွားကြတယ်ဗျ။ခဲတံနဲ့ရေးရင်တော့ဒုတိယစာရွက်ပေါ်မှာထင်ညာရစ်တက်တာပဲ။အခုတော့ကလောင်တံနဲ့ရေးဟန်တူတယ်။ဟုတ်တယ်ခမ။မင်းအိုးလဲမြင်တယ်ဗျ။ဖောင်တိန်မတုံကလောင်တံဖြစ်လိမ့်မယ်။ဟော၊ကလောင်တံကနှစ်ဖက်ကရီးနှစ်ဖက်မျိုးမင်းလုံးကြည့်ရင်မင်းနိုင်ပါမလား။ဒီမှာခမအဲ့ဒီလိုဆိုပြီးမင်းနှိမ့်ဆက်ကူရွက်ကိုပေးပါတယ်တော်ပါသေးရဲ့ပြို့ကျုပ်တို့ကန့်ကောင်းနေမင်းရတစ်ခါနှစ်ခါသုံးသေးလို့စာလုံးနဲ့အများကြီးမထင်သေးဘူးမှန်းစံကျုပ်ကြည့်မယ်ဥဆန်ရှာကဖန်ခွက်မှာရေးထည့်ပြီးတော့မင်းနှိမ့်ဆက်ကူကိုအလိုက်တင်ထားကြည့်ရမှာ CS by all means ကျွန်တော်တို့ကိုဘယ်နည်းမဆိုကဲပါဆိုတဲ့စာလုံးတွေကိုပိသားစွာပေါ်လာတာကိုကျွန်တော်တို့ကိုပြပါတယ်ဒီစာလုံးတွေကနောက်ဆုံးဖြစ်ပြီးသူရှိမှရေးထားတဲ့စာလုံးတွေကတော့မင်းနှိမ်မှာမပြီးမသားတော့ပဲဝါတာတာဖြစ်နေရဲ့ထိတ်ဆုံးမှရေးထားတဲ့လက်မှုကတော့မင်းချောက်သွားတဲ့လက္ခဏာနဲ့မင်းနှိမ်ပေါ်မှာလုံးဝမပါတော့ပါဘူးကျွန်ုပ်တို့ကိုရေးပြစို့ထားတယ်ဒီစကားတစ်လုံးကိုထောက်ချင်အောင်ဖြင့်သူတယောက်တည်းမကအောင်သူနဲ့အတူတွဲပြီးဒုက္ခရောက်နေရလို့ရှိရအောင်မယ်ပြီးတော့လေသူတို့ကိုကဲတင်နိုင်မဲ့ပုံကိုရှိရအောင်မယ်ဆိုတာကျုပ်တို့သိရတယ်ဒါကြောင့်သူစီကိုစာယူလာတဲ့လူကြီးကသူနဲ့အတူတကွဒုက္ခရောက်နေရပုံကိုကြီးလည်းဖြစ်ရမှာပဲသို့တော့မင်းနှိမ်ဆက်ကူမှာလိမ့်စာထင်မကြံရေးကကွာကြတယ်သို့တော့ဒီလောက်တဲလို့စားရမှာတော့ခြေအားကောက်နိုင်တာပေါ့ဗျကျင်းနဲ့ရောက်သွားမေးကြည့်ရင်ရောလူတယောက်ကရိုက်ထားတဲ့ကျင်းနဲ့ကိုတခြားလူတယောက်ကသွားမေးလို့မလွယ်ဘူးမောင်ရဲ့အစိုးရစီကအမိစာပါလာရင်တော့လွယ်သားပေါ့ကျုပ်တို့ကအစိုးရအမှုတမ်းမဟုတ်တော့ဓာတ်ရိုက်မေးလို့မဖြစ်ပေဘူးသို့တော့ကျုပ်ကြံစည်ပါမယ်မခက်လာပါဘူးဒါထက်လင်းစင်းရဲ့ဇပွဲပေါ်ကစာရွက်စာတမ်းတွေကိုမောင်းရှိမှကျုပ်ကြည့်ချင်တယ်ကြည့်ပါခင်ဗျဥဆန်ရှာကဇပွဲပေါ်မှာရှိတဲ့စာရွက်တွေ၊ဘေးစရင်းတွေ၊မဆုစာအုပ်တွေကိုလှန်လောကြည့်ရှုပြီးနောက်လင်းစေးကကောင်းကောင်းကျမ်းပါရဲ့နော်။နေမကောင်းတဲ့လူတစ်ခါမှကျွန်တော်မမြင်ပါဘူးခင်ဗျ။ဟုတ်လား။ဒါဖြင့်ဒီစာရွက်လေးတစ်ရက်ကိုကျုပ်ယူသွားပြစီ။နောက်တော့ပြန်ပေးပါမယ်။အဲ့ဒီလိုပြောပြီးဘေးစာရွက်နဲ့တူတဲ့စက်ကူစာမတ်ကိုအိတ်ထဲခေါက်ထည့်စင်းမှာ။ဘာရှုံနေကြလဲ။ဘသူ့ရဲ့လဲ။အဲ့ဒီလိုအင်္ဂလိပ်လိုကျင်းလောက်စွာပြောလိုက်တဲ့အတန်ကိုကြားရတာနဲ့တကားစီကိုလှည့်ကြည့်လိုက်တာမှအဝေးစားခန့်နှွမ်းနှွမ်းဝစ်ထားတဲ့ဘူကြီးတယောက်ကိုမြင်ရပါတယ်။ကျွန်တော်တို့ကအံ့အားသင့်နေတဲ့ငေးကြည့်နေစဉ်ဘသူအခွင့်နဲ့ခမားတို့ဝင်းမွေနေကြတယ်စုံစမ်းကျွန်တော်ဆုံနောက်မှာမစ္စတာလင်းစေးပြောင်းနေတဲ့အတွက်စုံစမ်းမှုလာပါတယ်။ခမားကဘသူကငှားလို့လဲ။ဟောရီသူ့မိတ်ဆွေလာခေါ်လို့ပါ။အော်ဒီတငယ်လား။မောင်ကဘသူလဲ။ကျွန်တော်ဆော့ဟယ်ရီပါ။ကျောက်အိတ်လာမင်းရဲ့တငယ်မဟုတ်လား။ဟုတ်ပါတယ်။မောင်ကစုံနောက်နေပါရင်ငှားရအောင်ဘယ်ရပတ်စံရလို့လဲ။မောင်ပေးနိုင်ရင်လား။ကျွန်တော်မိတ်ဆွေလင်းစေးကိုတွေ့ရအခါကျရင်ကုံချစရိတ်ကိုအဝေးမှာတပြားမှာသူ့မပေးနိုင်ဘူးကျုပ်ကပေးမှဖြစ်တာကျုပ်ကလည်းငွေကြေးတပြားမှာအကုန်မခံနိုင်ဘူးနားလေလား
ပစံအကြောင်းရှိပါစီတော့ခမညဒီတငယ်ရုတ်တရက်ပြောင်းသွားခြင်းအကြောင်းနဲ့ပတ်သက်လို့မလို့ထင်မြင်ချက်ပေးစရာရှိပါတယ်လေဘာမှပေးစရာမရှိဘူးသူစရောင်းတဲ့သူသွားခြင်းရသွားတာကိုကြောက်ကဘယ်နဲ့လို့ပြောနိုင်ရမှာလဲကြောင်းလည်းမရှိဘူးပစံလည်းအကုန်မခံဘူးရှင်းရှင်းပဲဒါကိစ္စမရှိပါဘူးကျွန်တော်တို့စိုးရိမ်တာအကယ်၍လူစိုးတွေရာဖန်သွားပြီးခမညကိုဓမြတိုက်ချင်လို့ခမညကြောက်စုံစမ်းတာဖြစ်ဘယ်နဲ
လူပြန်ပြီးလုံရင်ဘယ်နဲ့လုံလဲလက်ထဲမှာငွေမရှိပေမဲ့ဆက်လက်မှတ်ကိုလက်မှတ်ထိုးနိုင်တာပေါ့အခုတလောဗိုင်းစကော့တွေကအတူလိုက်ပြီးမြမပြီမှာလူပြန်ပြီးခေစားနေရခင်ဗျားမကြောက်လားဟာဟုတ်လားဒီလိုဆိုစူးစမ်းပြီးရှာပါဗျာဇေယိစကားအတွက်50တရာလောက်တော့ကျောက်တတ်နိုင်ပါတယ်တောင်းဝင်ယူပါတယ်ဥဆန်ရှာကမိမိရဲ့လှန်လုံးအောင်မြင်ခြင်းအတွက်ကျွန်တော်ဘက်ကိုလှည့်ကားပြုံးပြပြီးတော့တက်နိုင်သမျှစူးစမ်းပါမယ်လို့ကတိပေးခဲ့ပြီးမစ္စတာကူပါနဲ့ဆော့ဟယ်ရီတို့ကိုနှုတ်ဆက်ကထွက်လာခဲ့တော့တယ်နေပါဦးဗျကျောက်ဝင်ပြီးဖြန်လိုက်စမ်းပါဦးမယ်ဘိုးတော်မြမတော်မှတ်မိတန်ကောင်မထင်ပါဘူးအဲ့ဒီလိုပြောပြီးကျင်းနှန်းစင်ကြီးရဲ့ပတင်းပေါက်ကိုသွားပါတယ်ဘာကိစ္စလဲကျင်းနှန်းရိုက်ဖို့လားဒုက္ခပြီးရမှာအားရနာပါတယ်မင်းညက်နေရကျင်းနှန်းတစ်ဆောင်ရိုက်လိုက်တာအခုထိပြတ်မလာဘူးကျုံနေမယ်မထည့်လိုက်မလို့ထင်ရဲ့တဆိတ်ကြည့်ပေးပါဘသူစီကိုရိုက်တာလဲကတ်တာပဲဆိုတဲ့မျက်နှာထားမျိုးနဲ့ကျွန်တော်ကိုလှမ်းကြည့်လျက်ဒီလိုဗျာနောက်ဆုံးမှ by all means ဘယ်နည်းမဆိုဆိုတဲ့ကျင်းနှန်းစာပဲကျင်းနှန်းစင်ကြီးကကျင်းနှန်းဖိုင်တွဲကိုယူပြီးရှာဖွေပြီးနောက်စာတစ်ဆောင်ကိုထုတ်ယူလျက်နမဲမပါဘူးခမဩအဲ့ဒါကြောင့်ကျင်းနှန်းမပြန်တော့ဘူးကျုပ်ဥပ္ပစ်ပါဗျာအဲရီလိုပြောရင်းနဲ့ကျင်းနှန်းလေးကိုလှမ်းကြည့်လိုက်တဲ့အဲရီနောက်ဒုက္ခပေးကြည့်အတွက်တောင်းပန်ပြီးပတင်းပေါင်းမှထွက်ခဲ့ကြပါတယ်။ဘယ်နဲ့လဲဗျ။တဲလိုစားတခုတော့ရခဲ့ပြီးတော့ကျင်းနှန်းကိုကြည့်ရအောင်။ကျုပ်ကသုံးလင်းနီးစိတ်ကူးထားတာ။အခုတော့ပထမနီးနဲ့ပဲအောင်မြင်ခဲ့တယ်ဗျ။ကဲလာပြု။ကျွန်တော်တို့ကအင်းစိန်တို့မီးရထားနဲ့လိုက်ကြလိုက်ရခီးလက်မှာအဖိုးကြီးရောကျုပ်လှမ်းလိုက်တာလန့်သွားတာတွေ့လား။အင်္ဂလိပ်လူမျိုးတွေမှာဒီလောက်ငွေနှမျောတဲ့သူတွေ့ပဲမတွေ့ဘူးပါဗျာ။သူစည်းစိမ်ကိုကြံစီရဖြစ်နိုင်တယ်လို့လှမ်းပေးလိုက်တော့မှစိတ်ဝင်စားလာတယ်မတွေ့ဘူးလားစိုးစမ်းပါဦးလင်းစေးပြောက်သွားပုံကဘလူရည်ရွယ်ချက်လို့ခမားတွေးမိလားဖြစ်နိုင်တာဒီလိုဗျဒီခေတ်မှာဘောလုံးဝဲအလောင်းစားတွေကတော်တော်အားကြီးလာတယ်ငွေတွေထောင်းလိုက်တောင်းလိုက်ချီပြီးတော့အကောင်းဆုံးဘောသမားကိုဖွက်ထားရလဲဖြစ်နိုင်တယ်ဒါတော့ဟုတ်မယ်မထင်ပါဘူးများဖြစ်နိုင်တာကိုကြောက်ပြောတာပါဟုတ်မဟုတ်မဆိုလို့သေးပါဘူးဒီပြေဖြစ်နိုင်တာတကူကလင်းစေးရဲ့ဦးလေးရပတ်စံပေါ်ကြောင့်တိလီရောလင်းစေးကိုလူပြန်ပြီးလှုပ်ချင်လို့လည်းဖြစ်နိုင်တယ်လေဒီလိုဆိုရင်လင်းစေးရိုက်တဲ့ဂျင်းနဲ့ဆက်ဆက်ချင်းမရှိပေဘူးဗျဒါမှန်နဲ့ကျုပ်တို့ကဒီဂျင်းနဲ့ကိုအခိုင်အမာအခြေတည်ပြီးစဉ်းစားမှနေရကြမယ်အဲဒါကြောင့်ကျုပ်တို့အခုအင်းစိန်ကိုလိုက်လာကြတာပဲအင်းစိန်ကိုမီးရထားဆောက်ရောက်တဲ့အခါဦးဆန်ရှာကဒေါက်တာမော်တင်ရဲ့နေအိမ်ကိုမီးရထားသမားထံစုံစမ်းပြီးမီးရထားနဲ့သွားကြပါလေဒေါက်တာမော်တင်ဆိုတာကလင်းစေးရိုက်တဲ့ဂျင်းနဲ့လိမ့်လားဗျဟုတ်တာပေါ့ဒေါက်တာမော်တင်ရဲ့နေအိမ်မှာကျယ်ဝင်းနဲ့ချန်ဝင်းကြီးအတွင်နှစ်ထပ်အိမ်ကြီးဖြစ်ရာကျွန်တော်တို့ကမီးရထားကိုပြန်လှုပ်ပြီးအစီကံတယောက်ကိုဦးဆန်ရှာရဲ့ကက်ကလေးကိုပေးလိုက်ပြီးတော့အိမ်ရင်ပြင်မှထိုင်ဆောင်နေကြတယ်။အတန်ကြာတဲ့အခါအစီကံပေါ်လာပြီးကျွန်တော်တို့ကိုခေါ်သွားပြီးတော့အခန်းကြီးတစ်ခန်းနဲ့တွင်းလိုက်ရမှာစာအုပ်ဗီဒီယိုများအလေမှာဇပွဲကြီးတစ်ခုမှစာရေးလျက်ရှိရဲ့မျက်နှာဖြူဒေါက်တာမော်တင်နဲ့တွေ့ရပါတယ်။ကျွန်တော်တို့ကအခန်းထဲကိုဝင်သွားတာနဲ့တပြိုင်တည်းတောက်ခိုင်ခန့်ညားတဲ့ကိုကာယာနဲ့ကျယ်ဝင်းနဲ့နှစ်ဖူးပြင်အောင်မှာနည်းနည်းစူးစိုက်တဲ့မျက်လုံးတွေကိုမြင်ရခြင်းအပြင်တာမန်ပုဂ္ဂိုလ်တဦးမဟုတ်ဘူးလို့သိကြတယ်။ဒေါက်တာမော်တင်ကနှစ်သိမ့်ကျင်းနှံဟန်မတူတဲ့မျက်နှာထားနဲ့ကျွန်တော်တို့ကိုမောကြည့်နေရက်ဥဆန်ရှားဆိုတာလား။ခမားကြောင့်တော့ကြားမှုပါတယ်။ပွင့်ပွင့်ပြောရမှဖြင့်လောကမှာလူရှုပ်တယောက်လို့ကျုပ်ကထင်တာပဲ။ထောင်ထဲကျွန်တော်ပို့လိုက်တဲ့လူစိုးများကလည်းကျွန်တော်ကိုဒီလိုပဲဆွဆွဲကြပါတယ်။တခိုးတို့တမားတို့လူသက်သမားတို့ရှိရဲဆိုရင်အစိုးရခန့်ထားတဲ့ပလိတ်ဌာနတစ်ခုလုံးရှိနေပြီကောအရသာစုံတော့ဆိုတော့အတိတ်ပဲမရှိပါဘူးသို့တော်အထူးသဖြင့်ကျွန်တော်ပြောချင်တာလူစိုးတခိုးကိစ္စမှာစုံတော့ဝင်နေဆိုရင်တော့ပါသေးရဲ့ဟိုလူဒီလူကိစ္စမှာတော့ဝင်ရှုပ်တာကျုပ်ကတဲပြီးယူနေဗျအစိုးဆုံးကတော့တကယ်ကြမ်းကြီးကြမ်းကံတွေကိုပြုစုစည်းစင်းနေလို့အချိန်အဖိုးတန်တဲ့ကျုပ်တို့လိုပုံကူမျိုးစီကိုလာလာရှုပ်တာတော့အစိုးဆုံးပဲမှန်ပါတယ်ထောက်တာသို့တော်ကျွန်တော်နဲ့အခုဆွေးနွေးရမယ့်ကိစ္စကြံကြီးကြံကံပြုစုစည်းရင်ရတာတဲ့အရေးကြီးချင်းကြီးနိုင်ပါတယ်ပြီးတော့ဟိုလူဒီလူကိစ္စမှာဝင်ရှုပ်တယ်လို့ဒေါက်တာဆွဆွဲပေးမယ်အမှန်တော့ကျွန်တော်ကအစိုးရစုံတော်ထက်ဖုံဖုံပြီးပြီးတူတူတိတ်တိတ်ဆောင်ရွက်နိုင်권ရှိပါတယ်အစိုးရစုံတော်ဆိုရင်အထက်လူကြီးစီကိုအားလုံးအစီရင်ခံရတယ်ကျွန်တော်မှာတော့ဘသူ့ဘုံမှာအစီရင်ခံမှုမလို့
Jangan yang lain aja ya. Mister Wan ada linsi ajar bahasa dia. Linsi bahasa lu deh. Linsi udah ada di ya hola. Ini dia kemarin. Linsi biar dua lah, udah ada di ya mula. Oh, hola. Mending yang biar dua lah, boleh lah. Tu biar nama bo. Mana biar final bolong buat kena. Ha, bolong buat lah, ye jilu biar. Tu bermasih ni, udah ada di lah. Mesti bau biar. Udah ada mana yang mesti ya bo. Mesti bau biar. Linsi ya jemari lu dia bo lah. Tidak malah bo. Eri mah usah jaga. Linsi akan ni mah sahul lagi ni, biar sahaja kau coba biar. Tapi benar jauh Linsi ya, jauh dah awi dia ngaji bibu luhan ni. Kamu ni ada juga baca pihak mana? Jangan biar kau ni mula. Jangan ni ni tu tu tadi sahaja kunci ye. Jangan ujung jauh lupa jangsau sebelah. Lu tu mesti ya, pampi ni mah ada jauh. Jauh bapa mesti u. Linsi ya jauh jauh, bapa mesti biar biar lah. Mesti biar bang ya. Hau ya lah jauh. Di lu soi mana ya? Linsi ya ni dek jinau jauh jauh mian aku. Tapi saya repolo mah be. Doro, kemarau ngarai Mister Kuba hau pula, betul ni macam macam tuina ulu, jauh bahama macam jeng. Hey Abdul, diluriu abby malai pula. Eric nama, cuaca ni kena segan dia winalia, usang syaka cawca mode ni liba modelu, selas ini jengye, ejo mesi jengku timine lekanane, etade ji cuaca kebare, wien bi bago yau deka, usang syama, haha bapa jimore, tuan lara luji bebiu, luzo bi no. Tuan itu Profesor Utong bin, tetapi pelajar sih yang luji bin. Tapi jauh tu pelajar yang mana? Pelajar berapa mana? Ngomui terdah, jangan pelajar mo. Panai luji mana? Hubah nama jauh mesui jauh sih ada yang sih yang jauh tu dengan yang AB, jauh tu mohon dengan sahaja jene. Jangan lupa jauh sih ni engkau tua jabi, jauh sih aga wan mian wan da, akan tiri yang AB si mencarur. Jangan lupa akan dekat bini ma. Usang syaka jenuh ku ima tangkai biyo, dikure seng sengbu cua tuan wale. Usang syaka pianale akka, mucong la bipiya, eisien juriya temingu miyishya swa sata bina. Usang syaka mimi seng seng tang lan demya cienyang riku biyo biya wale. Dauta mo dingye si ganiya, miyidi ni ni miya cienkan yu miya nai jau. Lepay sa de sa ima, jabu diyao dwi bi, lepay yi dai bi seng seng ya, dauta ka amena da. Baske da zine ki yi dwi bi, nena yi dong na yi jama yana da jau. Tuhing mah mahu jaga si balia, pasukan yang kiri juga, an awal kau ni lu, cebuka piaja, satu pin tiga yari. Segu juga lah piang, mahu buat ni, Luna esok ni mahu jaga ni tua mabo, biar jaga mahu dia Luna kubu mahu jaga, jangan buat lada acai tau ni lu tiga yari. Di lu so, pasukan ni lagi jahsu, jauh ni kudai mah, jauh si ama pasukan di sini abu jauh piaja tapi, nampak mana so so jauh lagi yang mana piang, jauh kau piang. Naya pulai lumba jauh le, kemian ni iba. Nampak ni mana sosok ma usang syaka, jauh siyan ema cua dua bi, mana kau naik lama, jika moga piana lori. Tumian ni cakup niya jin apa, kisah mbi biak kejau, jenok ake kenai mari. Jauh niya si jenda, pasgah desi ngabi, tu lada de sura lantau ma, kelan langa lantau lani obya, dodo jaro jauh jaji bau la. Jauka jauka lebi sah niya ni, tu dodo li lundaro. Tunaga mian mana lay dua le, bilam aja ni sounan ni aja lo, bi dua le lembek cuci dua lo, cuka le cuci dah bo. Tua lo nak le lo tu kama macam ni lo, cuka mian mulu cemi ya be. Tapi jalan dua macam lo, tua pihosu pasca ya bi senai balik yo. Cuka jalan le macam, tua jalan jalan je soi, tua lo lay lay sura tengah dua me. Eh aja tua mian hampir bi, lusi dua lah bo. Tua sebila kama mengli balak lah u cemian gaya le. Di mana macam ini juga, tuan lembut juga mihan dulu. Juga lunsi tuan lekama, juga sebengkar memang balu kuasa lebya. Lelu lembut juga, tuan mima suah dia u. Eh ane cemai lau seni tuan bi, mian mene leji lejo, cawca hi pamla robiu. Lebian tuan le dalam suna u. Lengkau le tuh mama cuya u ya, cane juga pian le lalu. Milo minya pini leja, pe mama mama cuya robiu ya. Miao wen jaro lepai zali le wen bi. Coffee tau ye, jangan aje jauh lau sah ni ya ma. Jauh lau kiri lelai aja, sebenarnya piana aku mina ya le. Benia semi benia bau ni ya mepiu ada bau. Tapi belu lau jam le. Mana piana kau jauh sah ya ma bo. Di lau so polong gua mian lau mepiu naik naik bo. Polong gua aja jauh mepiu naik naik ya. Jauh si dia ma mepiu kena. Tu ne jauh ne nian sen jam ma, jauh kah siang mepiu jam. Lain sen si ye niau di lau ji ekan ti ye. Polong gua mepiu jam le,
都会查了你要就个，没注意就要就查后面，就这么变的哟。昨天人你妈跟拉时间的要个，在那头冷笑出大个，江西啊英国那边，吴三下阿明呢杀的少被查个呀，吴三下个杀过跑远跑来打，英国来路阿爸这边在巴西玩嘞，在那那头来铺就查到嘞，阿七你阿七跟妈来没？今夜我拿的 Mr. 古巴坦都变那边。林森古没追上马虎，要变来把肉，张张毛针。吴三下个三个拍背囊，娘娘他真没有变脸。你得有那边，把老母一转没没见呢，没啥没样子呢。走着，公主不注意跑边边，走过两年破机哦，被你那马走小木背囊，我婆婆熬来没边。你老老说嘞，走着来来没？走过路途啊，一路起马路没，不奈嘞。没撇对吧？我固定嘛，没看见来没信呢。普及有了看见你们没有病就过来等你吹毛没从那里楼三下个一马出大位没错嘛变了呀嘛亏得搞巴拉巴的亏个等你亏没有撇撇来吧等就杀的撇一边走巴拉的一边亏杀不一转没跟着臭了回来给的亏数了没有啊杀就以看到了没病多多七十二高的一切的苦啊都有这卡追他的第六被罗马也没没了你的家马罗路窄到大半夜，路里啊地老地少没事情。一大早，路外走地里里，开过车里里路，因为啥意思啊？地要挂西部那边。二零年年嘛，吴三下个不领着老兄弟挨骂，出大门不干嘛？怕不领那边，别大门路嘞。什么事不领哩？怕老婆嘞？是被哪个来路乱要路边？哪么来帮忙啊？过对嘛，为的啥路边？什么事不领嘞？开我们家那边。是被哪个来路乱鼓王叔了？没烟没白哦。哦，哪来白表？都是被张亚妈什么事都查遍。好的好的，这些表嘛烟没有不？干，就多遍，一路路来没。昨夜三奶做嘛乌山下边那呀？头张毛电视也是被个看烟转少爷下边什么事都查给张表表娃嘞？闹着你们呢稍稍去查遍，在那路个亏得民个单就那水里耶，牛尾娃是了配三个多查遍哟。贵要路吧，山山道道少你家嘞。哪有我看咱嘞卡找找毛病呀？设备内三些嘛，偏西端里呀。三百个两级兵妹，真能话亏过，快快快回来的。啊，咱家奥少兵嘛，吴三下个什么事不灵嘛？啊个啊得，咱你也什么事个？亏也那看话个这边来呀？亏的命个哪里也来看哪里？吴刚默默来来找找偏哪路嘞？二零那吴三下个难保嘛，找找毛病偏端嘞你呀个？亏个衰多安的这边呢，亏个面积包个看我个，这修修修来比哦，牛排骨边边没表嘞，大一面乌山下个牛排骨没好白，牛边个出端来两个乌来比来呀，亏得没呀，张张毛巾端来两个在高高把熬来了，乌山下个单就个干里来呀玩嘞，什么是南面所以亏得没呀，地下那边比牛地要呢来哪玩意，干豆豆表过得吗？吴三下个亏那么单就个干里耶，真的话都要那么少那个呀？亏得没个，你今年那靠宽容人么西呗？这个这个里耶，这修修年来罢了。刚来马吉宝马端那家的莫着刚瑞宝马，刘瑞个，真的罗尼亚个级别表里耶？这就话吴三下的个对毛天年路天面在被查的嘞。你买做俺买看，这一那做少那米家了吗？亏得没个，两马吉的小，这这吉两呀嘛？老外把狗小弟也超贵大了有嘞，托尼亚妈蓝虎也没事，你看妈妈美美说不穿你嘞，陪着亚里面的米奈妈嘞，好比表，托尼亚妈找着超稳大米路，就一切别多了哦。你不陪着亚里面啦，底下是被你靠靠靠个拉他路，爷爷那边听你啊，喉咙啊就陪米奈妈嘞，啊苦劳苦呀，超贵来路就做米奈拿乌呀，好我是呀找着听你表。艾瑞克那马路地要干，人兰张里伯妈真老多白，设备是哪哪个现在最亚娃嘞？好代表郭队嘛，你们老白表。艾瑞路表表叔叔呢，亏过只有设备，走的走那个温饱里呀，真老来都那马来月包亚娃嘞。真老如果尼玛个月四段嘞，找找毛店个，厂家嘛超级来呀，做多个五杠二三嘞，设备四段那个米拉亚嘞，做一张张嘞，真老如果没明白。也是相当很主观的。你看过交流没？两马几包股小多的看嘛，在那路个从国马出来家的，这酷酷的皮皮真牛。头张毛电机啊，你哪这么大？我刚爱赛季呢，爸妈给有赛宝宝，
Tajau le jodoh mami me shan tua la be. Ka, pape pape tiya song nai lao jau ma be. Eri nao zeno lu ka, kwe de mingu shi ni du lu be be, yun nao ma sa le lai bian ya, tamai gan shao la le ka, eji na se gan shi ye, tanga yua li go shao la za li ye. Yua li ya e dai lu be, niu ne bai gu miya miya ra jau, tanga yua lu su lu ra pi ba le. Kwe ka, yua li na bi ma bu ka bi, yua ye a cha ba a son shi, e de li de sang gu shao tua le ka, สลับไปไม่ได้จ้ะเว้ยแต่อีมีก็เล็บบันนี่มาโรเร่ไอเด็กเลี้ยมาดูอาสาหน้ามันเนี่ยได้ใส่สวมชิ้นนี่เลยอุสันชาก็คุยกูเต็งเอาตัวตะคุมาชีท้าเขยบีไอเด็กเลี้ยบอกกูจะไปเลยเอ็งลีก็จะไล่เอ็งบอกเชื่อบีอาจจะคุยเรื่องยาจะนอนรู้ก็เชื่อสามาอาจจะคุยบอกกูจะลาจาระมาอันอาติเลี้ยเชื่อจีนี่อาบารโรเร่อาจารย์ก็รอจังมาชีเย่กระเด็นตะลงมาเยี่ยอีลุงชอเร่บูมาลีจะยาว เป็นแหล่งเอ็นยากระเด็นจะพัดจะมาหรอปุ๊กลีที่ยาวเนี่ยปุ๊กกาบยาจีที่ยาวก็ตั้งเงี้ยมาอย่างละดีกูจะพัดสิ่งกันก็ดูทางเลี้ยสิจ้าวเลยทุกตัวเนี่ยก็จะนอนรู้จะลาจาระกูก็ยิ้มใส่ยิ้มแล้วเดินเล็กขนาดเนี่ยเลี้ยอยู่อย่างมันจีจ้าวเอริกน่ามาตั้งเงี้ยมาก็เดี๋ยวดีลูกขอลายาก้าบยาจีก็ตัวยืดอุ่นอยู่เดอริกน่าว่าเลยจ้าจ้าลิงลูกขอบยาปุ๊กลีอ่ะสิอยู่ตัววิเชียงแก่บยาเนี่ยเอริกน่าเกสมี จะมาเอาเนื้อจาวาลูอัตตันเตเตเนี่ยเปลี่ยนเปลี่ยนตีเว่จะไปจะมาชี้ยืนลุนี้เอาก็ดูท่าอย่างเป็นป้าจะไปจะเชื่อสิในแค่เนี่ยที่จาวาเลยนักขึ้นตะขนาดมาตั้งเองมาก็ปุ๊กลีชี้ยืนบอกกูอู้กาวเล่ไม่เปลี่ยนเนี่ยผิวเล่นตัวนั้นเนี่ยจะนอนรู้เลยเชื่อใจเท่ากับอัตตะกูบอกมาสินาเกจาวาเลยอุสันชาก็อู้กาวยังมีคุยแต่ไม่ที่ท่าอย่างกูตัวบีตั้งเอาจูมาเปลี่ยนไม่เปลี่ยนเสียมาสบายเนี่ยเปลี่ยนเอาอะไรเท่าจะมาเต
ထောက်တာတငယ်မားတော့အသက်ကုန်ပြီနဲ့တူတယ်တဲရှောက်တဲ့လူတွေပဲကိုတရဝတူအသက်ထွက်ဖို့တော့အေးစစ်စစ်မထွက်ရအောင်တိတ်နှောက်ရှက်ကြတာပဲကြုံငငယ်တော့ဆိုရင်ဒါမျိုးချမ်းသာမပေးဘူးဆုံးမလွတ်မှာအခုတော့တီးခတ်မားတောက်တာတယောက်နဲ့တယောက်အထင်မြင်လွဲနေကြလို့ဖြစ်ပါတယ်ကျွန်တော်မစ္စတာကူပါငှားတာမဟုတ်ပါဘူးလူတယောက်ပြောင်းနေရဲဆိုလို့ထောင်လန်းစုံစမ်းရခြင်းများတာဖြစ်ပါတယ်ဒီကိစ္စမှာတရားဥပဒေကိုချိုးဖောက်ခြင်းမကင်းဘူးဆိုရင်လေကျွန်တော်လူတိသူတိမဖြစ်စေရအောင်ကူညီပြီးတော့ဖုံးမိပေးဖို့အဆင်သင့်ရှိပါတယ်ဒီလိုဆိုရင်ဖြစ်ကျေးဇူးပါပဲဗျာကျုပ်ကလူရှုပ်တွေခွေးတကောင်နဲ့လိုက်သွားတဲ့တည်ရင်ရလို့ပြန်လှည့်လာတာအခုပုံတော့ညနာဆုံးကြီးရှင်းလင်းခွင့်ရလို့ခက်ကောင်းကောင်းပဲဖြစ်ပုံကဒီလိုဗျလင်းစေးရကူပွားရဲ့တူအရင်လည်းဖြစ်တယ်အမွေစားအမွေခံလည်းဖြစ်တယ်လင်းစေးရ BOC ကုမ္ပဏီမှာအလုပ်လုပ်တဲ့မကင်တော့ရဲ့သမီးနဲ့ချစ်ကြိုက်တာကိုကူပကသဘောမတူဘူးသူသဘောမတူပဲစူးယူရင်အမွေဖြတ်ပြစ်နိုင်တယ်လင်းစင်းကတငယ်မအောင်မပြတ်နိုင်ဘူးကျုပ်ကတော့ကူပနဲ့လေတငယ်ချင်းလင်းစင်းကိုလည်းချစ်လို့တော့ကူပကိုနားချတယ်ကူပကအင်မတန်ကောင်းပါတယ်နောက်ဆုံးမှလင်းစင်းကတငယ်မကိုတိတ်တဆိတ်လက်ထပ်ပြီးဒီရွာလေးမှာဝှက်ထားတော့ကျုပ်ကအကူအညီပေးရတယ်တငယ်မကအင်မတန်လိမ်ပါတယ်လို့ကျုပ်သိရတဲ့အတွက်မကူညီမဲမနေနိုင်အောင်ဖြစ်ခဲ့တယ်ဒီရတော့တွင်းမှာမိကလေးမကျမ်းမာတော့ကျုပ်ကလူသူမသိရဘိုင်စကယ်နဲ့လာလာပြီးကြည့်ရတယ်။လူငယ်နှစ်ယောက်လုံးလူတော်လေးတွေကြီးဖြစ်လို့ကျုပ်ကသာပြီးဂယုနာဖြစ်ရခြင်းပဲ။ဟိုတနေ့ကလင်းစေးစီကိုစလာပြီးရဘသူပါလိမ့်ခမ။မက်ကင်တော့စ်ကသူ့မိတ်ဆွေကားပြားတယောက်ကိုလှုပ်လိုက်တာ။ gain ဒါမှပဲဗျာ။ဒီကိစ္စကိုတိုင်းသိပြည်သိဖြစ်ပြီးကူပါနာမပေါက်ကြားလျောက်ကျွန်တော်ကူညီပြီးဖုံးပြပေးပါမယ်။စိတ်ချပါ။အဲ့ဒီမှာဒေါက်တာမော်တင်ကကျေးဇူးကြီးလာပါတယ်ဗျာလို့ဆိုပြီးဥဆန်ရှာရက်လက်ကိုလှုပ်ရမ်းပါတယ်။ကျွန်တော်တို့ပြန်လာကြတဲ့အခါမနေ့ကဘောလုံးပွဲမှာလင်းစင်းမပါလို့ရှုံးရတယ်ဆိုပေမဲ့ကျုပ်တို့သိကျင်တာလေးသိရလို့အောင်မြင်တယ်လို့ဆိုတင်တာပေါ့ဗျာဟုတ်ကဲ့ပါပရိသတ်များရှင်စာရေးဆရာရွှေဦးတောင်ရေးသားထားတဲ့စင်တာဖော်ဝတ်ဘောဓမာပြောင်မှုဆိုတဲ့စောင်းနှောင်းဝိတုဇလန်းလေးကတော့ဒီမှာပဲပြီးဆုံးပါပြီရှင်ဒီနေ့ရဲ့ဇလန်းလေးကိုလည်းအစားအနေအဆုံးတိုင်းနားဆင်ပေးခဲ့ကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်